Okay, TBH Labs နေကြိုဆိုပါတယ်ကျွန်တော် TBH Labs ကို Oppo ကနေပြီးတော့အကြံပဒံသုံးဖို့ဆိုပြီးတော့ Oppo A3 လေးဖုန်းတစ်လုံးရောက်ထားတယ် unboxing လုပ်ကြည့်ပြီးတော့ကြမ်းခံမခံကိုကိုရိုစိတ်ကြိုက်စမ်းပါတဲ့ပို့တာလည်းမြင်ရတဲ့အတိုင်းပဲသတိအကြမ်းခံသည်ဆိုတဲ့ postcard ကြီးနဲ့ drill ဖောက်တဲ့ဆက်ကလေးတွေရောเนาะတန်ချောင်းတွေရောတသားတုံးတွေရောအဆင်ပြေတာပေါ့အလုံးမရှုပ်တော့ဘူးဒါတွေကိုရှာနေကြမလို့တော့ဆိုတော့ဒီ drill ဖောက်တဲ့ဆက်ကလေးက screwdriver ခေါင်းအစုံလေးပါတယ်အမှန်တော်တော်လေးမိုက်တာသူကဓာတ်ရိုက်ထိုးရတာမျိုးမဟုတ်ဘဲနဲ့အသွင်းပြီးတော့သုံးလို့ရတဲ့ပုံစံမျိုးဒါဆန်းပြီးရင်လည်းကျွန်တော်တို့တော်တော်အသုံးဝင်မဲ့သဘောမှရှိတယ်ထားပါတော့ဗောနော်ဆိုတော့ unboxing လေးကိုအရင်လုပ်လိုက်မယ်ဒီထားကြည့်တဲ့လောက်ကဒီကောင်းရဲ့ unboxing မှာသူ့ရဲ့ cover လေးကတော်တော်လေးမိုက်တယ်တခြားဒီကျွန်တော်တို့မြင်နေကြ silicone cover ဘာညာမျိုးမဟုတ်ဘဲနဲ့ quality ကတော်တော်လေးကောင်းတယ်အနောက်ကလည်းဒါမျိုး line လေးတွေနဲ့ပြီးတော့သူကဒီ airbag ပုံစံမျိုးလေးနဲ့လှုပ်ထားတဲ့ခါကျတော့တောင်းတောင်းတင်းတင်းလေးရှိတယ်ပေါ့ဗျာငကိုတည်းကအကျန်းခံပြီးသားဖုန်းကို cover တက်ပြီးတော့မှန်မကွဲပါကတ်ထားလိုက်ရင်တော့ပြက်စရာအကြောင်းကတော့တော်တော်လေးနည်းသွားလိမ့်မယ်45 watt charger နဲ့ quality ကောင်းတဲ့ quality charging cable တွေလည်းတခါတည်းပါပြီးသားပဲကျွန်တော်တို့ရထားတဲ့ unit က starry purple ဆိုတဲ့အရာသူက glitter လေးကဗီဒီယိုထဲမှာသိမမြင်ရဘူးဗီဒီယိုထဲမှာထက်သူကအပြင်မှာနည်းနည်းလေးပိုလှတယ်ဒါမျိုးဖုန်းလှပပလေးကိုเนาะ drill ကြီးတွေနဲ့ဖောက်ရမှာတွေတန်နေနဲ့ရိုက်ပြရမှာတွေပြစ်ချရမှာတွေနည်းနည်းတော့အားတော့နားတယ်ဒါပေမဲ့လည်း Oppo လည်းကျုံးတာကျုံးဆိုတော့ကျွန်တော်တို့ကျုံးထည့်ပလိုက်တယ်ပေါ့နော်အရင်ဆုံးကျွန်တော်တို့ drill set နဲ့အရင်စမ်းကြည့်လိုက်မယ်တက်သားကိုအရင်ဆုံးဖောက်ကြည့်မယ်ပေါ့နော်ပြီးတော့မှဖုန်းကို drill နဲ့ထိုးကြည့်မယ်မြင်ရတဲ့အတိုင်းပဲဒီ drill test မှာတော့လုံးဝ pass ဖြစ်တယ်ဘာမှမဖြစ်တာ display က scratch လေးပွင့်ရလေးတစ်စက်တောင်မဖြစ်ဘူးဒါတော့မှကျွန်တော်တို့ဒါဟိုအားလေးနည်းနည်းထည့်ပြီးတော့ဖိထိုးကြည့်တာပေါ့နော်ဒါ drill ကဒီအားသွင်းပြီးတော့သုံးလို့ရတဲ့အသေးစားလေးပဲမဟုတ်လို့ဘာမှမဖြစ်တာလေတော့ဖြစ်နိုင်တယ်မီးကြိုးနဲ့ဓာတ်ရိုက်ထိုးရတဲ့စက်တွေနဲ့ဆိုရင်တော့ဘယ်လိုဖြစ်မလဲဒါတော့မပြောနိုင်ဘူးဒါတော့မတွေးရစရာပဲပေါ့နော်ဆိုတော့ထားပါတော့ drill test ပြီးရတဲ့အချိန်မှာနောက်တစ်ခုက impact shock ကိုဘယ်လောက်ထိခံနိုင်လဲကို Oppo ကတစ်ကြားသီးလေးတွေပို့ထားတာရှိတယ်အဲ့ဒါလေးတွေနဲ့ခွဲကြည့်မယ်တစ်ကြားသီးကိုเนาะကျွန်တော်တို့ဒီလိုမျိုးဖုန်းနဲ့ရိုက်ခွဲလိုက်တဲ့အခါမှာလေဖုန်းကဘာမှတော့မဖြစ်ဘူးအေးဆေးပဲဒီတဲ့ပိုချမ်းတာလေးတွေထပ်လုပ်ကြည့်ရမယ်ပေါ့နော်ဆိုတော့တန်ရိုက်ကြည့်မယ်တန်ကိုဖုန်းမှန်ဘက်ကနေပြီးတော့တသားမှာစိုက်တဲ့အထိရိုက်ပြီးတော့စမ်းမယ်တသားအရန်မာတဲ့အသားတော့မဟုတ်ဘူးခက်ပွားပွားသားပဲသိလားအားတော့အရန်တော့မစိုက်ရဘူးမြင်ရတဲ့အတိုင်းပဲပုံမှန်အပေါ်ကနေပြီးတော့တန်ကိုတက်ရိုက်တာမှလည်း display ကတကယ်ဘာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ရိုက်လိုက်တဲ့အချိန်မှာတန်ကဘေးကိုစောင်းသွားတယ်အဲ့ဒါနဲ့စောင်းနေတဲ့တန်တောင်စွန်းလေးနဲ့ရိုက်မိပြီးတော့ချစ်ရသေးသေးလေးတော့ထင်သွားတယ်တိတ်တော့မနှက်ဘူးအပေါ်ရန် scratch လောက်လေးပဲဗျာသူ့မှာငကိုကတ်ထားတဲ့ plastic screen protector လေးပါတယ်အဲ့ဒါလေးကိုခွာပြီးမှဆန်းတာဆိုတော့ချစ်ရတော့ထင်သွားတယ်ပေါ့နော်တကယ်ထင်သွားတာပေါ့ဆိုတော့ဘယ်လောက်ပဲ display ကမာတယ်ပဲပြောမကွဲဘူးပဲပြောချစ်ရပွန်းရကိုကောက်ွယ်ဖို့အတွက်ကတော့မှန်မကွဲရတော့တက်တဲ့နော်တဲပွန်းတာဘာညာလဲဒါကောက်ွယ်ပြီးသားဖြစ်သွားတာပေါ့တန်ရိုက်ခွဲတာတွေတကြားသီးခွဲတာတွေအဲ့ဒါတွေကအပြင်လက်တွေ့ဘဝမှာဖြစ်မဲ့ဟာမျိုးမဟုတ်ဘူးဘယ်သူကမှတော့ဖုန်းနဲ့เนาะတန်လည်းမရိုက်ဘူးတကြားသီးလည်းမခွဲဘူးဆိုတော့ခဏပြုတ်ကျတတ်တဲ့သူတွေအတွက်လည်းကျွန်တော်တို့ drop test လေးစမ်းပြမှဖြစ်မှာပေါ့ဟုတ်တယ်မလားဆိုတော့ drop test ကိုရိုးတစ်ခါတည်းတစ်ချက်တည်းကြတာမျိုးမဟုတ်ဘဲနဲ့လှေကားကနေပြီးတော့အရှိန်နဲ့ဒလင်းခောက်ကွေးပြုတ်ကျသွားတာမျိုးအဲ့ဒါမျိုးလေးကိုစမ်းကြည့်တာတယ်ဗီဒီယိုထဲမှာကျွန်တော်တို့နှစ်ခါတည်းပြသွားပြီမယ်ကျွန်တော်တို့ဒီတိုင်းပြစ်ချပြီးစမ်းတာ3-4ချိန်လောက်တော့ရှိတယ်အဲ့ထဲမှာမှဘောင်နေနဲ့ကြီးပဲတောက်လျှောက်ခုန်ပြီးကျသွားတာမျိုးဆိုတော့ဘောင်နားသက်လေးတွေမှာတော့နည်းနည်းပွန်းသွားတာလေးတွေရှိတယ် display ကတော့ဘာမှမဖြစ်ဘူး AC ပဲဆိုတော့သူတို့လောက်ထတာလေးကတော်တော်လေး practical ဖြစ်တယ်စပိန်စီးနေရင်နဲ့ပြုတ်ကျသွားတာတို့ cycle စီးနေရင်နဲ့ပြုတ်ကျတာမျိုးဆိုရင်တော့မှအရင်ကြီးမားမားထိခိုက်တာမျိုးဖြစ်ဖို့အတွက် chance ကတော်တော်လေးနည်းသွားတယ်မှန်မကွဲတက်ထားပြီးသားသူ့ဘူးထဲမှာပါတဲ့ cover တက်ထားမယ်ဆိုရင်တော့ဘာမှတော့ဖြစ်လောက်မယ်လို့မထင်ဘူးနောက်ဆုံးစမ်းမှုကိုကြတော့ကျွန်တော်တို့ရင်နွေးပူနဲ့လောင်းချတဲ့ test တွေစမ်းထားတယ်လက်ဖိတ်ဆိုင်တွေပါတယ်မှာတော့သွားထိုင်ရင်းနဲ့ရင်နွေးတိုက်ချမိလို့ဖုန်းပေါ်ကျသွားတဲ့အခါမျိုးမှာဘာဖြစ်သွားလဲဆိုတဲ့ပုံစံမျိုးပေါ့နော်ရှုံးလို့တခါတည်း electric ကတ်တဲ့ရင်နွေးကြရနေပြီးတော့တခါတည်းပဲဓာတ်ရိုက်ပဲပေါ့နော်ခလုတ်ကိုဖွင့်ချထည့်လိုက်တယ်သူတို့ကလောင်းမဲလောင်းချခိုင်းတာကျွန်တော်တို့ကအောက်ကခွက်ထဲမှာခဏစိန်သလိုပါဖြစ်သွားတယ်ဆိုတော့ရင်နွေးခွက်ထဲနေပြန်ထုတ်လိုက်တဲ့အချိန်မှာဖုန်းကြီးကမတရားကိုပူကျွတ်ပြီးတော့ overheat warning တွေပါတက်လာတယ်ဒါပေမဲ့ခဏအေးခံလိုက်ပြီးတဲ့အချိန်မှာတော့ပုံမှန်တိုင်းပဲပြန်သုံးလို့ရတယ်ဘာမှမဖြစ်သွားဘူးဆိုတော့ရင်နွေးပူလောင်းတဲ့ test ကိုလည်းဒီဖုန်းကကောင်းကောင်းလေး best ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီဟာစမ်းတဲ့နေနဲ့မေးခွန်းလေးတစ်ခုမေးစရာရှိတာကဖုန်းကဒီလောက်ထိကြမ်းခံဖို့လိုလို့လားဆိုလို့ရှိရင်တော့တာမန်ဖုန်းကိုဖုန်းလို့သုံးတဲ့သူဖုန်းလို့ပဲတတ်မှတ်တဲ့သူအနေနဲ့ကတော့ဒီလောက်တော့မလိုဘူးဗျတကယ်တမ်းကလေဒါပေမဲ့အကြမ်းခံတာမခံတာထက်စားလို့ရှိရင်တော့ပိုကောင်းမယ်လို့ထင်တယ်နော်ဒါလည်းခင်ဗျားတို့တော့လက်ခံနိုင်မယ်လို့ထင်တယ်အရင်ကဆိုလို့ရှိရင်ဒီလိုမျိုးအကြမ်းခံမှုအတွက်က rugged phone ထူထူလေးလေးတွေကိုသုံးရတယ်အခုဒီ Oppo ကကြတော့ဒီလိုမျိုး slim type လေးမှာဒါလောက်အကြမ်းခံအောင်လုပ်ပေးထားနိုင်တယ်ဆိုတာကတော့သဘောကျစရာကောင်းတယ်အထူးသဖြင့်ကျွန်တော်တို့မိုးရဲလေတဲ့เนาะစပိန်တွေပါတယ်နဲ့ပစ္စည်းပို့ရတဲ့ delivery သမားတွေ
ဆောက်လုပ်ရေးသမားတွေအဲ့ဒါမျိုးဆိုလို့ရှိရင်အကျန်းခံတဲ့ဖုန်းမျိုးတွေကလိုအပ်တယ်ဆိုတော့သူတို့တွေအတွက်ကတော့ဒီကောင်လေးကမိုက်မယ်ပေါ့နော်ထားပါတော့အကျန်းခံတဲ့ဘိုင်းကတော့ပြီးပြီပေါ့ကျန်တဲ့ဘိုင်းတွေအောင်ဘယ်လိုနေလဲအဲ့ဒါကတော့နှက်ပြန်ကြလို့ရှိရင်ကျွန်တော်တို့ဗီဒီယိုလေးထည့်တင်ပေးမယ်ဆိုတော့ခင်ဗျားတို့ကရောဒီဖုန်းကိုဘယ်လိုမြင်လဲအကျန်းခံတာဘယ်လိုလူတွေအတွက်အသုံးဝင်အောင်မယ်လို့ထင်လဲအောက်က comment တွေမှာဝင်ဆိုနေညှိခွန်သွားလို့ရပါတယ်ဟုတ်ကဲ့နောက်နေ့မှတွေ့တာပေါ့